นี่อ่ะจนเรา6ตีนออกก็ต้องหลอกกองเนี่ย Global Phone Limit จองเปาะว่ะอดีตก็เราไชน่าบาชินไม่ใช่ได้ตัวนี้ด้วยป่ะทีนี้ก็တော့ไอ้หลุหมดတော့เป็นเนี่ยกูก็ไชน่าบาชินဖြစ်เลยย่ะดิอดีตพี่ก็เปอร์ฟอร์แมนซ์ก้าวหน้าမျိုးนี้ดูจริงนะไปเปอร์ฟอร์แมนซ์ก้าวเนี่ยဆိုတော့หาမျိုးกูมาไฉ่တယ်ဈေးอ่ะแหละตัดตามเลยဆိုတော့ตัวนี้ด้วยทีนี้6ตีนออกก็ไชน่าบาชินโฟน4မျိုးจองบาริဖြစ်มั้ยแหละโฟนเนี่ยบาริกูก้าวหน้าเลยชอบจริงอ่ะดีไชน่าบาชินโฟนนี่ဆိုတာကပေးရတဲ့ဈေးเนี่ยပြန်ရဲ့เปอร์ฟอร์แมนซ์ကတန်တယ်လို့ပြောလို့ရတယ်တော့ကျွန်တော်ဒီ price to performance ကောင်းတဲ့ကောင်းတယ်ပေါ့ဗျာအဲဒါပေမဲ့တချို့တွေကဒီ China version phone တွေကိုမကြိုက်ဘူးကျွန်တော်ဒီ China စာလေးပါတာလေပြီးွားလို့ရှိရင်ဒီ Google service နဲ့ပတ်သက်ပြီး error တက်တာမျိုးလေးအကြောင်းမလို့ဒီ China version phone တွေကိုတိတ်မကြိုက်ကြအောင်ဒါပေမဲ့ဒီ China version phone တွေက global version phone တွေတက်စားလို့ရှိရင် build quality performance တွေ display ဘိုင်းတွေ camera ဘိုင်းတွေကတော်တော်လေးကိုတာတယ်ပြီးတော့ပို့ပြီးတော့ကောင်းတဲ့ချက်ကသူကဈေးတက်တာတော်တော်လေးကိုတက်တာပဲပြီးတော့ကိုကဒီ China version phone တွေကိုနည်းနည်း clean တဲ့သူတွေ quality performance ကောင်းတာကိုမှကြိုက်တဲ့သူတွေဆိုရင်တော့ဒီ video လေးကိုအဆုံးသတ်ကြည့်လိုက်တော့ပထမဆုံးရေးပေးထားတဲ့ phone ကကြာတော့တစ်ချိန်လုံးကရုပ်ထွက်ကောင်းလာပါကြီးရဲ့ Snapdragon SoC နဲ့ Myla ပါကြီးရဲ့ဆိုပြီးတော့နေရာတစ်ခုရထားခဲ့တဲ့ Redmi ရဲ့ Note 11 E Pro ဒီ Redmi ရဲ့ Note 11 E Pro ကလည်းသူ့မှာပါတဲ့ Super AMOLED display တွေ Snapdragon 695လို့ဟာမျိုးတွေကသူ့ကိုနေရာတစ်ခုမှာလက်တည်နိုင်အောင်လုပ်ပေးခဲ့ပြီးတော့သူ့ရဲ့ one way megapixel camera တွေပြီးရင်ကျွန်တော်တို့ now image battery တွေ 67 watt fast charging တွေနဲ့နောက် stereo speaker တွေကလည်းဒီဈေးနဲ့သူ့ဟာနဲ့သူကမဆိုးလို့ပြောလို့ရတယ်ဒါပေမဲ့တခြားရွေးချယ်စရာအများကြီးရှိတယ်ဆိုပေမဲ့ဒီ6သိန်းဝန်းကျင်မှာဒီ spec တွေနဲ့ကတော့ဒါအခန့်လို့ရတယ်နေထားမှာရှိတယ်6သိန်းဝန်းကျင်မှာ brightness ကောင်းကောင်းနဲ့ display ကောင်းကောင်းဖုန်းတစ်လုံးကိုလိုချင်တယ် Snapdragon SoC ကိုလည်းသဘောကျတယ်ဒီဇိုင်းကလည်းမိုက်ရအောင်မယ်ဆိုလို့ရှိရင်ဘာပဲပြောကျွန်တော်ဒီ Redmi ရဲ့ Note 11 E Pro လေးကလုံးဝမလုံးဝမဆိုးလို့ပြောလို့ရတယ်။အတကယ်လို့ကိုကတခြားဟာရွေးချင်တယ်ဆိုလို့ရှိရင်တော့ငွေကြေးနဲ့ဆိုက်ပြီးတော့တခြားနည်းနဲ့ပုံမျက်နှာလေးရွေးလို့ရအောင်။နောက်တစ်မျိုးကတော့ Redmi ရဲ့ Note 30 5G ဒီကောင်ကမနေ့ကပြောခဲ့တဲ့ Note 30 4G နဲ့တချို့နေရာမှာတူတယ်ဆိုပေမဲ့ဒီကောင်ကနည်းနည်းလေးပိုပြီးတော့ P2P ကောင်းတယ်လို့ပြောလို့ရတယ်။ဒီကောင်မှာသုံးမိထားတဲ့ Dimensity 6080 5G SoC ကလည်းသူ့မြင်ထားသူမဆိုးဘူး။အဲကျွန်တော်ကျင်းနေပါလေကောင်းကောင်းကန်ဆော့လို့ရတယ်။မနေ့ကပြောခဲ့တဲ့ Snapdragon 685 စာလို့ရှိရင်တော့6080လေးနည်းနည်းလေးပို့ပြီးတော့တားတယ်။ပြီးတော့ဒီကောင်မှာပါတဲ့ 6.67 inch AMOLED screen ကလည်း bezel လေးပို့ပြီးတော့ပါတယ်။ထုံးစံမဲ့ 120Hz 1P color ရသေးရဲ့။ပြီးတော့ဒီကောင်မှာ one way megapixel dual camera ပါတယ်။အဲ့ဒါ image battery ပဲ။အဲ့ဒါကောင်မှာ 3W fast charging နဲ့။တခုဒီကောင်မှာနည်းနည်းလေးတိုင်ပတ်သွားတာကကောင်က mono speaker ဖြစ်သွားတယ်။အဲ့တော့ဒီ Note 30 4G လိုမျိုး dual stereo speaker မဟုတ်ပဲねဒီကောင်မှာက mono speaker ဖြစ်သွားတယ်ဒီတစ်ချက်လေးပဲဒီကောင်ကနည်းနည်းလေးတိခံရမယ်ကျန်တာကတော့အများကြီးပြောကြမရှိဘူး6သိန်းအောက်ဆိုရယ်ဈေးမှာ display ကောင်းတယ် format ကလည်းမဆိုးဘူးကင်မရာကလည်းသူ့နေရာသူရှိတယ်ပြီးတော့ထူးထူးခြားခြားနဲ့ကျွန်တော်ဒီ design ကလည်းတော်တော်လေးကိုလှိုက်ဒါပေမဲ့ဒီကောင်မှာက side mount တစ်ခုမှဖြစ်သွားမယ်ဘာပဲပြောကျွန်တော်တို့ mono speaker လေးကိုတိခံလိုက်မယ်ဆိုလို့ရှိရင်5သိန်းကျော်6သိန်းဝန်းကျင်လောက်မှာဒီ Note 30 5G လေးကလည်းတော်တော်လေးအဆင်ပြေတယ်။အော်ပြီးတော့ဒီကောင်က China version ဆိုရင်လည်း Google service တွေအကုန်တစ်ခါတည်းပါပြီသား။ Basic Google service ပါတဲ့အတွက် Play Store တွေပါတစ်ခါတည်းထည့်သုံးလို့ရတယ်။နောက်တစ်မျိုးကတော့3သိန်းနဲ့4သိန်းကြားမှာဘေး quality အကောင်းဆုံးကိုပြောလို့ရသလို performance နဲ့တော်တော်လေးကိုကျန်ပြီးတော့ပြီးတော့လူကြိုက်တော်တော်လေးများတဲ့ဖုန်းကိုပြောလို့ရတယ်။ဒီကောင်တွေက Redmi Note 12R နဲ့ Redmi 12R နဲ့ဒီကောင်ကအများကြီးပြောစရာမလိုဘူး။သူတို့ကဒီ3သိန်းနဲ့4သိန်းကြားမှာSnapdragon 4 Gen 2 လို့ powerful SoC တွေလိုမျိုးပြီးရင် 6.79 inch IPS LCD Full HD Plus လို့ display တွေလိုမျိုးဒါမှမဟုတ် 90Hz ကလည်းပါလိုက်သေးတယ်။ကင်မရာဆိုလည်း 15 megapixel dual camera set နဲ့လာတယ်ဗျာ။ရုပ်ထွက်လေးရတယ်မဆိုးဘူး။ Battery က 5000mAh ကိုမှဖတ်ချခြင်း 81 နဲ့လာတယ်။ဒီဖုန်းတစ်ခုလုံးကိုခြုံပြောမယ်ဆိုလို့ရှိရင်3သိန်းနဲ့ဒီ4သိန်းကြားမှာသူတို့မှပြောစရာဆိုလို့ 81 ဖတ်ချခြင်းလေးဖြစ်နေတာတစ်ခုပဲ။ခြံကြံတိုင်းလေးနည်းတာတစ်ခုပဲ။ကျန်တာကတော့အများကြီးပြောစရာမရှိဘူး။အဖော်မန်ကြီး display တွေ camera တွေဒါတွေအကုန်လုံးကဒီ3သိန်းနဲ့4သိန်းကြားမှာရှိရဖုန်းလို့တော့မထင်ရအောင်တော်တော်လေးကိုကြံတယ်။ဒါကမှ तू က IP53 water and dust resistant ပေါ့။အဲ့လိုမဟုတ်ဘူး water proof လို့ပဲပြောအောင်။ရေစိမ်ခံတာမဟုတ်ဘူးဗျာရေနဲ့ဆိုခံတာမျိုးပေါ့။ဒါမျိုးလည်းရသေးတယ်။အဲပြီးတော့ကောင်း fingerprint လည်းပါမယ်။တော်ရင် तू ကတော့တော်လေးကိုမှိုက်တယ်။3သိန်းနဲ့4သိန်းကြားမှာဒီဖုန်းမှမယွင်ဘာမှရွေးချယ်စရာမရှိဘူးလို့ပြောလို့ရတယ်။ performance နဲ့ display လုံးဝကို share ပဲ။အခုရှိတာကဒီကောင်တွေက China version ဆိုပေမဲ့ global version ချိန်ပြီးသားတွေအဲပြီးတော့ဒီကောင်တွေက update တော့တင်လို့မရဘူး။ဒါလို့ကိုကဒါမျိုးတွေကိုတီးခံနိုင်ရဆိုလို့ရှိရင်3သိန်းနဲ့4သိန်းကြားမှာ
ที่บะหมี่นึกด้วยอาเนี่ยบะหมี่ด้วยอาล้วยพี่รอเนาะบ่มาไปเฉยจะไม่ใช่อูตรงว่ากูพอกับไปได้ของเลยรู้เปล่าเลยดี4မျိုးก็ไชน่ามาเช่นมาใช้ได้ตัวเลยเปอร์ฟอร์แมนซ์ก้าวมาโลจินได้ตัวเลยเปอร์ฟอร์แมนซ์จ้ํามาอสุสีล้ํามาสู่ได้ตัวเลยด้วยไชน่าฟาชั่นโฟนเนี่ยก็4မျိုးဖြစ်ပါတယ်အဲတကယ်လို့ကိုကไชน่าฟาชั่นကိုမကြိုက်ဘူးခေါင်းရှုပ်မခံခြင်းဘူးပြီးတော့ကျွန်တော်တို့လို့ဟို review လုပ်ဒီ review light ကြီး light sand လုပ်နေရတယ်မဟုတ်ဘူးဆိုလို့ရှိရင် AA ဆေးပဲတုံးနေတယ်ဆိုတဲ့သူတွေအတွက်ကတော့ global version တွေကိုပို့ပြီးတော့ recommend ပေးခြင်းနဲ့ကျွန်တော်တို့လို့ complete degree လုပ်တဲ့သူတွေအတွက်ကတော့ China version တွေကအများကြီးပို့ကောင်း video လေးကတော့ပါပဲကျွန်တော်နောက်ထပ်ပြီးမှပြန်တွေ့ကြပါဦးကျွန်တော်အဲ့ဒီ join ပါ